အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာတွိဆက်ကရဲ့ကြောက်လဝအမြုတ်တဲ့စသိမ်းမိုင်းကိုတက်ဆက်ပေးလိုက်ပါရရှင်။အစဉ်ဆက်အားပေးနားထောင်ခဲ့ကြတဲ့ချစ်သောမိတ်ဆွေများကိုကျေးဇူးထူးတင်ပါရရှင်။ကပ်ဘေးဆိုကြီးမှာလွတ်မြောက်ကျော်လွှားနိုင်ပြီးကျန်းမာပျော်ရွှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်။ဖခင်ဖြစ်သူဦးစိတ်သားတို့ဘွယ်ကိုကဲတင်နိုင်ခဲ့ပြီးအေးမလာတာကြောင့်ခြေရာဖြောက်ပြီးပြေးခဲ့ရတဲ့မအောင်ကစွန်တောင်ဘက်ကိုရောက်လာတယ်။စွန်တောင်ကရခိုင်ပြည်နယ်ရှေ့ဘက်နယ်စပ်မှာရှိပြီးပေပေါင်း 6,528 ပေမြင့်နယ်တောင်ဖြစ်တယ်။အဲ့ဒီအချိန်ကလူသူရောက်ပေါက်နေတဲ့နေရာဖြစ်ပြီးတဘာဝတစ်ကြီးဝါကြီးသပင်ဝါပင်တို့နဲ့ပြည့်နှက်နေတဲ့တောင်ဖြစ်တယ်။မြေသားနဲ့ကြောက်တွေရောထွေးလျက်ရှိပြီးအများအဖြစ်တော့ကြောက်တုံးကြောက်တောင်နေသားများတယ်။နေချက်စသားတွေအားပျောက်ကြားတသားတွေနောက်ကိုဒလကျန်းလိုက်လာတော့မအောင်တို့ထွက်ပြေးရနောက်ကိုလည်းထက်ချက်မကွာလိုက်လာကြတယ်။စွန်တောင်ကိုရောက်တဲ့အခါအပွဲလိုက်မသွားကြတော့ပဲတယောက်တနည်းစီလူစုခွဲကသွားကြလေတယ်။မအောင်ရဲ့ရွေချက်ကရန်သူတွေကိုစွန်တောင်တွိုင်းမှာခြေအားဖြောက်ခဲ့ပြီးပလန်ချောင်းပြဘက်ကနေပတ်ခါမြောက်ဦးကိုရောက်သွားရန်ဖြစ်တယ်။တိုက်ပွဲဖြစ်နေစမှာပဲဥပန်ကောင်းကဒုဖွဲ့သားတွေရန်သူကိုခြေအားဖြောက်နိုင်ဖို့ကရခိုင်ပြည်နယ်ဘက်ကိုသွားတာအကောင်းဆုံးပဲ။အဲ့ဒီမှာဘုံမောင်ပိုင်နဲ့ဘုံငတာတို့ခေါင်းဆောင်နဲ့မျိုးချစ်တက်တွေရှိတယ်။အဲ့ဒီမှာသွားပေါင်းပြီးအင်အားပြန်စုကြမယ်။အဲ့ဒီလိုမှားကြားခဲ့တာကြောင့်ရခိုင်ပြည်နယ်ဘက်ကိုဆင်းရဲရွေချင်းဖြစ်တယ်။1888ခုနှစ်ဝင်းကျင်လောက်မှာရခိုင်ပြည်နယ်ဘက်မှာဘုံမောင်ပိုင်နဲ့ဘုံငတာတို့ဥဆောင်နဲ့ရခိုင်ဗမာမျိုးသားလှုပ်ရှားမှုတွေပေါ်ထွက်ခဲ့တယ်။ဒါကြောင့်ဥပန်ကောင်းကမိမိတို့တက်တွေကိုဘုံငတာတက်နဲ့သွားရောက်ပူးပေါင်းမဲ့အကြံနဲ့ရခိုင်ပြည်နယ်ဘက်ကိုဆုတ်ခွာရန်မှာခဲ့ခြင်းဖြစ်ပေတယ်။မအောင်ကစွန်တောင်ဘုံရောက်တဲ့အခါနောက်ကရန်သူတွေလိုက်လာခြင်းရှိမရှိကြည့်ပြီးအန္တရာယ်ကင်းတဲ့အခါမှာလှုပ်ဝက်တဲ့ကြောက်ခုတကူတွင်းကိုဝင်ကအမောဖြစ်ရလေတယ်။ထို့အခါမှာတကူလုံးပင်ပန်းနွမ်းနယ်မှုတွေကြောင့်ဝမ်းကဟာလာတယ်။သူ့မှာအိတ်လုံးပါလာတယ်။အဲ့ဒီအိတ်ထဲမှာကြောက်လက်ဝါးနဲ့ကြောက်မြုပ်တွေထည့်ထားတဲ့အိတ်ငယ်တလုံးကလွဲပြီးအချားစားစရာဆိုပြီးဘာမှမပါခဲ့ပေ။သူကကြောက်နေရံကိုမိထားရင်အိမ်ငယ်တွင်ကကြောက်မြူတွေလေးကိုထုတ်ကြည့်တယ်။တံမြာသေးရွယ်ကန်းရှိတဲ့အပြာနှုတ်ရောင်တန်းနေတဲ့ကြောက်မြူတွေကလေးဟာတဘာဝအတိုင်းပင်ရှိနေသေးတယ်။ဒီကြောက်မြူတွေလေးဟာငါ့ဘဝကိုတစ်စချိုးပြောင်းလဲခဲ့တဲ့အရာပါလား။အခုမှသတိရပြီ။ငါ့မှာစားစရာမပါလာပေမဲ့ဒီကြောက်မြူတွေလေးပါလာတာပဲ။သူ့ကိုရေနဲ့တောက်ရင်ငါ့အတွက်ပင်မမှုတွေတက်တာစီနိုင်တာပေါ့။အဲဒီလိုသတိရကကူတွင်းကထွက်ပြီးတောင်ဆောင်အောက်ကိုဆင်းလာတယ်။အောက်ခြေဘက်မှာရေထွက်စမ်းတစ်ခုရှိတယ်။အဲဒီနေရာကိုရောက်တဲ့အခါမအောင်ကပါလာတဲ့ကြောက်မြူတွေလေးကိုထုတ်ပြီးကြောက်ပြားတစ်ချက်ပေါ်မှာစမ်းရည်နဲ့သွေးကအဲဒီဟာထွက်လာတဲ့ကြောက်သွေးရည်ကိုတောက်လေတယ်။ကြောက်သွေးရည်ရဲ့ရတာကအေးရွေချိုးမြမြကလေးဖြစ်နေတော့ဝမ်းထဲရောက်သွားတာနဲ့မောပန်နွမ်းနယ်မှုတွေနဲ့စာလောင်မှုသိမ့်မှုတွေဟာပြေပြောက်သွားပြီးချက်ချင်းပင်လန်းဆန်းလာတယ်။သူဟာစမ်းကြောက်လေးနားမှာခိတ္တာပန်းဖြစ်နေစဉ်မလန်းမကန်းစီဟာတောတိုးတန်ကိုကြားရတော့ကျုံးမှလွယ်လာတဲ့ဓာတ်ကိုထုတ်လိုက်တယ်။သူ့စိတ်ထဲမှာရန်သူလိုက်လာပြီလို့ထင်တယ်။ခဏကြာတော့တောဆက်ကနေလူရဲတယောက်ထွက်လာတယ်။သူ့ရဲ့ပခုံးပေါ်မှာဝင်းမဲ့နေတဲ့ငပြောခိုင်တစ်ခိုင်နဲ့အချားသစ်သီးမဲ့တွေကိုထမ်းလာတယ်။မအောင်ကတညနဲ့တနေ့လုံးလုံးဘာစားစာမှမစားရသေးတော့ဝင်းမဲ့နေတဲ့သစ်သီးမဲ့တွေကိုမြင်တဲ့အခါဝမ်းထဲမှာတချို့ချို့မြည်လာတဲ့အထိစာလောင်မှုသိမ့်မှုတွေဖြစ်လာလေတော့တယ်။ခရီးသွားလူရဲမှာရန်သူမဖြစ်နိုင်တာကြောင့်ဓာတ်ကိုတအိမ်တွင်းကိုပြန်ထည့်တယ်။လူရွယ်ကစမ်းကြောင်းလေးကိုရောက်လာတဲ့အခါပကုံးဘွားတတိခိုင်လေးကိုချပြီးမျက်နာတက်တာရေတောက်တာကိုလက်တက်စင်တာတွေလုပ်နေတယ်။နှောင်ကြီးကခီးသွားလားမအောင်ကလှမ်းမိတယ်အဲ့ဒီခါလူရွယ်ကဟုတ်ပါရဲ့ကျွန်တော်ကတောထဲမှာတတိရှာထွက်လာတာပါဒေါက်တာဘယ်မှာနေတာလဲဗျာဟိုဘက်မှာပါအနောက်ဘက်ကိုလက်ညှိုးညွတ်ပြရင်ပြောတယ်စွန်တောင်ရဲ့အနောက်တထဲမှာမြောက်ဦးရှိတယ်သူကမြောက်ဦးဘက်ကိုသွားမဲ့သူဖြစ်တာကြောင့်ခရီးလမ်းမှာအဖော်ရလိုရညာဆက်ဆူတယ်။ဒေါက်တာခမရဘယ်သွားမှာလဲ။လူရွယ်ကရေတောင်ရင်းကနေပြန်မေးတယ်။ကျွန်တော်ကမြောက်ဦးဘက်ကိုသွားမှာပါ။အိုးအဝေးကြီးပါလား။အဲ့ဒါနောက်ကြီးနဲ့မြားလမ်းကြုံမလားလို့မေးကြည့်တာပါ။ကျွန်တော်သွားမဲ့နေရာနဲ့တော့လမ်းမကြုံဘူးယာ။ဒါပေမဲ့ခမရကိုလမ်းပြပေးနိုင်မယ်လို့ရှိတဲ့နေရာကိုတော့ကျွန်တော်ညွှန်ပေးနိုင်ပါရယ်။ဝမ်းသာလိုက်တာဗျာ။ကျွန်တော်ကအဲ့ဒီနယ်ဘက်ကိုတစ်ခေါက်မှမပြောင်းဘူးလို့အခက်ခဲဖြစ်နေတာ။အဲ့ဒီလောက်ကလေးကိုကြီးရရင်တော့ကျေးဇူးတင်လာပါပြီ။အဲ့ဒီအချိန်မှာလူရဲကသူ့ရှိရာကိုပြန်တက်လာတယ်။
မလန်းမကန်းနေရာမှာရပ်မိတဲ့အခါသူနဲ့တတူရဲသူကရှိမယ်လို့ခံမှန်းရတယ်ဒါပေမဲ့ခမားနဲ့ကျွန်တော်အပေးယူတခုတော့လောက်ရလိမ့်မယ်လူရဲထံကမမျော်လင့်တဲ့စကားကြားရတာကြောင့်မအောင်ကအံ့ဩသွားတယ်ဘလို့အပေးယူမျိုးပါလဲဒီလိုပြခမားကြည့်ရတာကျွန်တော်ယူလာတဲ့အသီးနှံတွေကိုလည်းလိုချင်ပုံရတယ်ဒီတော့ကျွန်တော်ကအသီးနှံတွေကိုပေးမယ်နောက်ပြီးခမည်းကိုလမ်းပြပေးနိုင်လူစီကိုလည်းလမ်းညွှန်ပေးမယ်ဘယ်နဲ့လဲဒါကတော့ဟုတ်ပါပြီကျွန်တော်ကဘာပြန်ပေးရမှာလဲတခြားတော့မဟုတ်ပါဘူးခမည်းဆော့ဆော့ကသွေးတောက်တဲ့ကြောင်တုံးလေးကိုသွေးတောက်ခွင့်ပေးအောင်ပါပဲထို့စကားကြောင့်မအောင်ကအံ့ဩသွားတယ်ဒါဖြင့်ခမည်းဆော့ဆော့ကလေးကဒီနေရာကိုရောက်နေတာပေါ့ဟုတ်ပါတယ်ဘာကြောင့်ကြောက်သွေးကိုတောက်ချင်တာလဲလိုအပ်ချက်တစ်ခုကြောင့်ပါကောင်းပြီလေခမည်းပြောတာကိုကျွန်တော်လက်ခံပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအခုလောလောဆယ်စားစရာတစ်ခုခုရဖို့နဲ့ကိုသွားကျင်တဲ့ခီးကိုအမြန်ဆုံးရောက်ဖို့ပါပဲ။ဒါပေမဲ့ဒီကြောက်တုံးကိုခမည်းလက်ထတော်ထည့်မပေးနိုင်ဘူး။ကျွန်တော်ကိုယ်တိုင်သွေးပြင်မယ်။ခမည်းတောက်မလား။တောက်ပါမယ်။ကျွန်တော်ကဘလို့နည်းနဲ့ပဲဖြစ်ဖြစ်တောက်ရဖို့ပါပဲ။ဒီလိုဆိုရင်ခဏဆောင်ပါ။အဲဒီလိုပြောကမအောင်ကကြောက်မြူတေကိုပြန်ထုတ်ခါဆော့ဆော့ကကြောက်ပြားပေါ်မှာပင်သွေးလေတယ်။လူရွယ်ကမလန်းမကန်းမှရက်ကြည့်နေတယ်။ခမည်းဒီကြောက်တုံးကိုဘယ်ရရခဲ့တာလဲ။အဲ့ဒီလိုလှမ်းပြီးတော့မအောင်ကအမှန်တိုင်းပြောပြလိုက်တယ်။အဲ့ဒါခမည်းအလွန်ကံကောင်းလို့ရတာခမည်းနဲ့ထိုက်လို့ရတာဗျ။ဒီပစ္စည်းမျိုးကတိတ်တိတ်ရှိတဲ့လူတွေတော့မထိုက်ရင်မရနိုင်ဘူး။မအောင်ကလူရဲ့ပြောတဲ့စကားအထိပယ်ကိုကောင်းစွာသဘောမပေါက်တော့ဘာမှပြန်မပြောတော့ပဲကြောက်ကိုသာပြီးအောင်သွင်းပြီးလူရဲ့ကိုပေးလိုက်တယ်။လူရဲ့ကကြောက်ပြားပေါ်ကကြောက်သွေးရည်ကိုကုတ်ဆင်အောင်တောက်လိုက်တယ်။ကျေးဇူးပါပဲဗျာခမည်းကိုကျေးဇူးဆက်တဲ့အနေနဲ့ဟိုဟိုမှာကျွန်တော်ယူလာတဲ့တည်သီးတွေကိုခမည်းတွေ့ထားခဲ့ပါမယ်။နောက်ပြီးဒီကမြင်နေရတဲ့ကြောက်တောင်ရဲ့အနောက်ဖက်တိတ်တွေကိုသာဆင်းသွားပါ။အဲ့ဒီမှာခမည်းကိုလမ်းပြပေးမဲ့သူကိုတွေ့ရပါလိမ့်မယ်။နောက်ပြီးခမည်းတွေ့ထူးဆန်းတဲ့ပစ္စည်းတခုလည်းထပ်ရပါလိမ့်အောင်မယ်။လူရွယ်ကပြောပြောဆိုဆိုနဲ့နေရာကနေထားတယ်။ကဲကျွန်တော်သွားတော့မယ်။ခမည်းနဲ့ကျွန်တော်နဲ့တစ်ချိန်ချိန်မှာပြန်တွေ့ကြအောင်ပါပါ။ဒါပဲမဲ့ခမည်းဒီဘဝမျိုးနဲ့တော့မဟုတ်ဘူးဗျ။ဟင်ဘလို့ဘဝမျိုးလဲ။လူရဲကတစ်ချက်ပြုံးလိုက်ပြီနောက်တော့ခမည်းသိလာပါလိမ့်မယ်အဲ့ဒီအချိန်ကျရင်ကျွန်တော်ခမည်းစီကိုတစ်ခေါက်ပြန်လာခဲ့ပါမယ်ကဲသွားတော့မယ်ဗျာအဲ့ဒီလိုပြောဆိုကတိုးထဲကိုလှည့်ဝင်သွားရင်ပြင်လိုက်တာနဲ့မအောင်ကကမန်းကနန်းလှမ်းမိလိုက်တယ်နောက်တစ်ခါတွေ့ရင်မှတ်မိအောင်ခမည်းရဲ့နာမည်လေးပြောခဲ့ပါအောင်ဗျာကျွန်တော်နာမည်ကိုစောကြီးလို့မှတ်ထားလိုက်ပါအဲ့ဒီလိုပြောပြီးတိုးထဲကိုဝင်သွားတယ်မအောင်ကပါဆက်ဖြားကနေစောကြီးစောကြီးဆိုတဲ့နာမည်ကိုတဖွားဖွားရေးရရင်တန်တော်ဖြစ်ခါကြံရိတ်ခဲ့လေတော့တယ်တကယ်တော့တော်ထဲမှာအမှတ်ပြန်တွေ့ခဲ့ရတဲ့ကိုစောကြီးဆိုတဲ့လူရဲ့ပေးထားခဲ့တဲ့တစ်သီးတွေဟာတမန်တစ်သီးတွေနဲ့မတူပဲအနှံ့ရတာနဲ့ပြည့်စုံရုံမကတလုံးစားလိုက်ရုံနဲ့ရင်ထဲမှာစားလောင်မှုသိမ့်မှုတွေဟာတမောဟုတ်ချင်းပြောက်သွားစေလေတယ်ဝင်းမဲ့နေတဲ့နတ်တပ်ဖို့ငပြောသီးမဲ့တလုံးစားလိုက်ရုံနဲ့အင်အားတွေပြန်လဲတိုးပွားလာတယ်ဒါကြောင့်ကိုစောကြီးကိုစိတ်ထဲကနေချိန်ခါကျေးဇူးတင်နေမိတယ်မအောင်ကကုရှိယာကိုပြန်တက်လာပြီးတရေတမော့အိတ်လိုက်တော့ခေါင်းချတာနဲ့ချက်ချင်းအိမ်မောကျသွားလေတယ်။နောက်နေနေနဲ့လင်းတဲ့အခါခရီးဆက်ရံပြင်ဆင်နေခရီးမထွက်မီစမ်းချောင်းရှိယာကိုတစ်ခေါက်စင်းကမျက်နှာတက်တာတွေကိုလက်သက်စင်တာတွေပြုလုပ်ပြီးမနေ့ကထားခဲ့တဲ့တတိရရှိယာကိုတွားကြည့်တော့တလုံးမှမတွေ့ရတော့ဘူး။သူ့စိတ်ထဲမှာတော့ညာကတလိစံတွေလာရောက်မစားလောက်ဘူးလို့ထင်နေအမှတ်တမဲ့ထားလိုက်တယ်။ဒါကြောင့်မအောင်ကအိတ်တလုံးဒါတလဲလင်းလင်းနဲ့မြားဘူးတို့ယူပြီးခရီးဆက်ခဲ့လေတယ်။သူ့ရဲ့ဥတီချက်ကတော့မနေ့ကဇောကြီးဆိုတဲ့လူရဲ့ပြောထားတဲ့အနောက်ဘက်စုစုရက်ကိုဥတီကသွားလေတယ်။ဥစွာကြောက်တုံးနေကိုနင်းပြီးတောင်မြင့်ကိုရအောင်တက်ရတယ်။လူသူရောက်ပေါက်နေတော့လမ်းဆိုပြီးမမဲရမရှိပဲအဆင်ပြေတယ်လို့သွားရတော့ခရီးရမတွင်လာပဲ။တောင်မှာမတ်ဆောက်လာတာကြောင့်ခက်ခက်ခဲခဲတက်ရတယ်။သို့တော်လဲမနေ့ကကြောက်သွေးတစ်ခွက်နဲ့ငပြိုးသီးတစ်လုံးစားထားခဲ့ရမှာယခုတိုင်ဘာမှထပ်မစားရသေးပဲရင်ထဲမှာပြည့်နေတာတော့အံ့ဩစရာဖြစ်တယ်။တောင်ပေါ်ရောက်တဲ့အခါနေတော်ဆောင်သွားပြီဖြစ်တာကြောင့်တညတာအိတ်ဆက်ရံပြင်ဆင်ရတယ်။တောင်ထိပ်တစ်ဝိုက်မှာတစ်ကြီးဝါကြီးတွေထူထပ်စွာပေါက်ရောက်နေတာကြောင့်မြေပြင်မှာအိတ်ရတာနဲ့ဆိုင်ရင်သက်ပင်ပေါ်ကိုတက်အိတ်ရတာကအန္တရာယ်ကင်းပေမယ့်မအောင်ကသက်ပင်ခွားစုံကိုရောက်တဲ့အခါအောက်ကိုပြုတ်မကျနိုင်စေရန်ကျိုးနဲ့ပတ်ချီထားပြီးတနေ့လုံးပင်ပန်းခဲ့သမျှအနားယူရလေတော့တယ်။ညမောင်လာတာနဲ့တောနဲ့ထဲမှာတိတ်ဆိတ်ညက်သက်ခြင်းကမင်းမှုလာလေတယ်။တောင်ထိပ်အမြင့်ပိုင်းမှာရှိနေတာကြောင့်လေကတော့တိုက်တယ်။မလန်းမကမ်းမှာရှိတယ်။ဝေယုံတော်ရီလေးတိုးတန်ဝါရွက်တွေချင်းချင်းရက်ခတ်တန်ကတန်စင်မြည်တဲ့ဂီတတန်တစ်ပွဲကြားနေရတယ်။
ညာဦးပိုင်းလေးတဖြူဖြူနဲ့တတရရရှိနေတဲ့အချိန်မှာကြက်ဖြူတောင်ရွာမှာကျင်ရခဲ့တဲ့နန်းရွှေရိုးသတိတရားရှိနေမိတယ်။အချိန်နေမပေးသေးတော့လဲအနေဝေးရမှာပေါ့ချစ်သူရဲ့။အရင်လိုညင်ညူယုံမှာတပါအချားမတက်နိုင်တော့ပဲ။တယောက်တည်းအတွေးကောင်းနေတာကြောင့်ညနေပိုင်းရောက်မှမိခနဲ့အိပ်ပျော်သွားတယ်။အချိန်မြင်များကြအောင်အိမ်မောချသွားတယ်မသိ။နားထဲမှာခေါ်တန်လိုလိုကြားလိုက်ရတာကြောင့်အိပ်ပျော်နေရကနေနိုးလာတယ်။မျက်စိမဖွင့်သေးပဲနားဆင်ကြည့်လိုက်တဲ့အခါလေသိုးသံတွေကိုယင်ကြရတယ်။ဝါရွက်တွေကိုလေသိုးသံကလူသံလိုလိုတီးသွားသံလိုလိုပထမတော့အဲ့ဒီသံတွေကိုကြားမိတာလားလို့ထင်မိပေမဲ့ထပ်မံနားဆင်ကြည့်တဲ့အခါမိမတယောက်ရဲ့ခေါ်သံကိုကြားရတယ်။ကိုအောင်ရေဟေးကိုအောင်ကိုအောင်ကိုအောင်မမလဲခေါ်သံကြားရင်အတန်တစ်ချက်လောက်ပြန်ပေးပါဦး။နန်းရွှေရဲ့အတန်ကိုတဲတဲခွဲခွဲကြားလိုက်ရတယ်ကိုအောင်ရေကိုအောင်ခေါ်တန်းကတဖြည်းဖြည်းနှီးလာတယ်ပထမတော့သူဝမ်းသာသွားတယ်စိတ်လွတ်လွတ်လွတ်နဲ့ပြန်ထူးလိုက်မယ်လို့ဟန်ပြင်လိုက်သေးတယ်နောက်မှချက်ချင်းဆင်ကျင်မိတယ်ဒါငါ့ချစ်သူရွှေကြီးရဲ့အတန်ပဲဒါပဲမဲ့သူကတော့လုံးဝမဖြစ်နိုင်ဘူးနန်းရွှေကြီးလည်းဒီလိုချိန်ဒီလိုနေရာမျိုးကိုဘယ်နည်းနဲ့မှရောက်မလာနိုင်ဘူးဒါမကောင်းစိုးဝါတွေနာနာဘဝတွေငါ့ကိုလှည့်စားနေတာပဲဖြစ်ရမယ်အဲ့ဒီလိုဆင်ကျင်မိကအတန်မပြုတ်မရစိတ်ကိုထိနေရတယ်။သို့သောခေါ်တန်ကပြောင်းမသွားပဲအနားရောက်လာလိုက်အဝေးရောက်သွားလိုက်နဲ့အဆက်မပြတ်ကြားနေရတယ်။ခေါ်တန်တစ်ချက်ထွက်လာရင်လည်းအရက်လေးမျက်နှာစီအားတိုးရဲ့ပြည့်တင်တန်တွေအားထွက်ပေါ်လာလေးရှိတယ်။အတန်ကြာတဲ့အခါခေါ်တန်တွေတဖြည်းဖြည်းပြောက်ခွေသွားလေတယ်။မအောင်ကစိတ်ပြတ်လွတ်မှုကိုထိန်းချုပ်တဲ့အနေနဲ့ဖျားတရားတန်ကနဲ့အနံတော်နဏငါးပါးတို့ကိုစိတ်ထဲကနေအာယုံပြုအားကတော့လိုက်လေတော့တယ်။တပည့်တော်သည်လူမှန်းသိတဲ့ရွယ်မှအစပြုပြီးအနန္တောနဏငါးပါးကိုတနည်းမပြတ်ရိုသေစည်းကပ်ခဲ့ပါသည်။ဤမှန်တဲ့သစ္စာစကားကြောင့်ဘေးဥပအန္တရာယ်ပေါင်းတို့မှကင်းဝေးရပါစေသား။ဤတော်ဤတောင်းအတွင်းပြင်ဝင်းကျင်မှရှိကြကုန်သောတောဆောင်နှင့်တောင်ဆောင်နှင့်အပေါင်းတို့သည်လည်းကျွန်ုပ်အားကူညီဆောက်ရှောက်နိုင်ပါစေကုန်သတည်း။အဲ့ဒီလိုတိုင်တဲ့သစ္စာပြုလေတဲ့အဲ့ဒီလိုသစ္စာပြုလိုက်ပြီးတဲ့နောက်ခေါ်တန်အော်တန်တွေလည်းမကြားရတော့ပဲ။အဲ့ဒီအခါမှာမအောင်လဲစိတ်ဖြောက်လက်ဖြောက်နဲ့အိတ်နိုင်လေတော့တယ်။ထုံညကအိမ်မက်ထဲမှာနန်းရွှေကြီးသူ့နောက်လိုက်လာတယ်လို့မြင်မှတ်တယ်။မနက်လင်းလို့အိပ်ပျော်ရွာကနိုးလာတဲ့အခါသက်ပင်ဘဝကနေပတ်ဝန်းကျင်ကိုလှည့်ပတ်ကြည့်တယ်။အနောက်ဘက်ရွံ့ရွံ့မှရှိတဲ့တစ်တောတွေထဲကတလူလူတက်နေတဲ့မိခိုးငွေတွေကိုလှမ်းမြင်ရတော့ဝမ်းသာသွားမိတယ်။ဟန်ကြတာပဲ။တောထဲမှာမိခိုးရှိရင်လူရှိရမှာပဲ။အဲ့ဒီနေရာကိုတည်တည်ချာမှတ်ပြီးသွားရမယ်။မနေ့ကတွေ့တဲ့ကိုစောကြီးဆိုတဲ့လူပြောသွားတယ်ငါ့ကိုလမ်းပြပေးနိုင်တဲ့လူဆိုတာများဖြစ်နေမလားတယောက်တည်းတွေးကတပ်ပင်ပေါ်ကနေအောက်ကိုဆင်းလာတယ်။သူတပ်ပင်အောက်ရောက်တော့မမျော်လင့်တဲ့လူတယောက်ကိုတွေ့ရပြန်တယ်။ကိုစောကြီးဆိုတဲ့လူရွယ်ပင်ဖြစ်တယ်။မအောင်ကိုတွေ့တော့ပြုံးရည်နှုတ်ဆက်ရင်ခမညကမြစ်တာပေါ်အမျှဝေတံတွေကိုကြားရတယ်ဗျာ။ဟမ်ခမညကဘယ်နေရာကြားရတာလဲ။ကျွန်တော်နေတဲ့နေရာကကြားရတာပေါ့။ခမညကဘယ်နေရာမှာနေတာလဲ။စစကမိခိုးငွေတွေတွေ့တဲ့နေရာမှာနေတာလား။မဟုတ်ဘူးအဲ့ဒီမိခိုးငွေတွေတွေ့တဲ့နေရာဟာခမည်းတော်လမ်းပြပေးမဲ့လူနေတာကျွန်တော်ကဟိုးမှာနေတာအဲ့ဒီလိုပြောကအနောက်ဘက်ရွံ့ရွံ့ကိုလက်ညှိုးထိုးပြရတယ်ကျေးဇူးပါပဲဗျာကျွန်တော်အခုပဲအဲ့ဒီနေရာကိုသွားမလို့ရဒေါက်တာခမည်းညာတော်ကမျိုးသမီးတယောက်ရဲ့ခေါ်တန်ကြားမိလားကြားမိပါတယ်တောနယ်ထဲမှာဆိုတော့မကောင်းဆိုးဝါတွေရဲ့လှည့်စားတဲ့အံတွေဖြစ်မှာပေါ့မဟုတ်ဘူးဗျာအဲ့ဒါမကောင်းဆိုးဝါတွေရဲ့အံမဟုတ်ဘူးလူသံတွေပါဟမ်လူသံဟုတ်လားတလုံးနဲ့တဲတော်ကြီးတဲ့မှာအချိန်မတော်ကြီးဘယ်ကလူတွေလဲဒေါက်တာခမည်းနာမည်ကကိုအောင်လားဟုတ်တယ်ခမည်းကကြောက်ဖြူတောင်ရွာကလားဟုတ်တယ်ညကတော်ရဲရောက်လာတဲ့လူတွေကလည်းကြောက်ဖြူတောင်ရွာကလူတွေပဲအခုကြောက်ဖြူတောင်ရွာကပြတ်သွားပြီလေပလိတ်တွေကအဲ့ဒီရွာမှာကြောက်ကြားတက်သားတွေရှိတယ်ဆိုပြီးတူးတဲ့လူတွေကိုဖမ်းပြီးနှိပ်စက်တူရွာလုံးကိုမိရှုဖြစ်စီလိုက်ကြပြီဟမ်အဲ့ဒီစကားကြောင့်မောင်အောင်စိတ်ထဲမှာစူးရင်မှုတွေနဲ့တူတန်တော်လေးဖြစ်သွားတယ်ခမည်းပြောတာတကယ်ပဲလားတကယ်ပြောတာပါကျွန်တော်ကခမည်းကိုညာပြောနေလို့ဘာမှအကျိုးမရှိပါဘူးညကရောက်လာတဲ့လူတွေကအဲ့ဒီရွာကထွက်ပြေးလာတဲ့လူတွေပဲအဲ့ဒီထဲမှာဖုန်းကြီးတစ်ပါးပါလာလို့တော့ကျွန်တော်ရေရွာတွေကတ်လိုက်သေးတယ်မောင်အောင်စိတ်ထဲမှာတော့အကယ်၍ဤစကားသာမှန်ခဲ့မယ်ဆိုရင်ရွာဦးကျောင်းကဆရာတော်ကြီးဦးစာကရာဖြစ်လိမ့်မယ်လို့ခံမှန်းတွေးတော့ကဝမ်းသာအားတက်သွားတယ်နေစမ်းပါဦးသူတို့ကကျွန်တော်ဒီတော့ထဲမှာရောက်နေတာဘလို့တိလို့ကျွန်တော်နာမည်ကိုတကြော်ကြော်ခေါ်နေကြတာလဲ
အရင်ဖွဲ့ထဲမှာမိန်းကလေးတယောက်လည်းပါလာတယ်ဗျခမည်းဒီတော်ထဲမှာရှိတယ်ဆိုတာကတော့ကျွန်တော်ကပဲပြောလိုက်တာပါဟမ်ခမည်းကကျွန်တော်အသိလို့လားသိတာပေါ့ဘယ်တော့မှသိတာလဲမနေ့ကသိကြတာလေမဟုတ်ဘူးလားမောင်အောင်စိတ်ထဲမှာဇဝေဇဝါဖြစ်သွားတော့လဲထပ်မမေးတော့ဘူးဒေါက်တာအခုသူတို့ဘယ်ရောက်သွားကြပြီလဲကျွန်တော်လမ်းပြပေးလိုက်တာနဲ့မြောက်ဦးဘက်ကိုဆင်းသွားကြပြီဟမ်ခမည်းကဗျာကျွန်တော်ဒီတော့ထဲမှာရှီမန်းသီးလျက်နဲ့ကျွန်တော်စီကိုတော့ဘာကြောင့်ခေါ်မလာတာလဲအဲ့ဒီလိုအပြစ်တင်တဲ့လေတန်နဲ့ပြောလိုက်လေတယ်ခမည်းကဒီတော့ထဲမှာလုံးစရာတွေကြံသေးတယ်တွေ့ရမယ့်လူတွေလည်းရှိသေးတယ်နောက်ပြီးခမည်းအတွက်ထိုက်တန်တဲ့ပစ္စည်းတစ်ခုလည်းရဖို့ကြံသေးတယ်ဘာကြောင့်တွေ့မပေးတာပါသူတို့နဲ့တွေ့ရင်ခမည်းအရာတွေကိုဘယ်နည်းနဲ့မှလုံနိုင်တော့မှာမဟုတ်ဘူးဒါကြောင့်တွေ့မပေးတာပါစမ်းချေတဲ့စကားကိုပြောနေတယ်ကဲထားပါတော့ဗျာခမည်းကအမြောက်ဘက်သွားတယ်လောက်ကိုတီးလျက်နေကျွန်တော်ကြတော့ဘာကြောင့်လမ်းမပြပေးတာလဲကျွန်တော်တို့လောကမှာလဲစီးဆိုတာရှိတယ်ကိုတောင်ဝင်ကြတဲ့လုပ်ကိုပဲလုပ်ပေးရတယ်ကိုတောင်ဝင်မဟုတ်ရင်လုပ်ပေးခွင့်မရှိဘူးဒါပေမဲ့တိတ်လဲစိတ်မပူပါနဲ့ဗျာတနေ့ကျရင်ခမည်းသူတို့နဲ့ပြန်တွေ့ရမှာပါအဲ့ဒီလိုပြောဆိုကမောင်အောင်ကိုနှုတ်ဆက်ပြီးတော်ရဲကိုပြန်ဝင်သွားလေတော့တယ်မောင်အောင်စိတ်ထဲမှာတော့ထူးဆန်းပါပဲကိုစောကြီးရဲ့အဲ့ဒီလိုသာအချိန်ချင်းရင်ရွတ်နေမိတော့တယ်အဲ့ဒီနာသပင်ပေါ်မှာလှမ်းမြင်ရတဲ့မိခွန်ငွေရှိအောင်မှန်းစာကဆင်းလာခဲ့တယ်တောင်ဆောင်တစ်ခုကနေအောက်ကိုဆင်းတဲ့အခါတောအုပ်တစ်ခုတွင်ကိုရောက်သွားတယ်။အဲ့ဒီတောအုပ်တနေရာမှာဝါးနဲ့တက်ကယ်တွေနဲ့ဖြစ်တယ်လို့ဆောက်ထားတယ်။တဲတလုံးကိုလှမ်းမြင်ရတော့မောင်အောင်ကဝမ်းသာသွားတယ်။တဲရှိမှာတော့လူရှိမှာပဲ။အဲ့ဒီလိုတွေကအနီးကိုလျှောက်သွားတယ်။အနီးကိုရောက်ပင်ပဲတဲတလုံးမှာတိတ်ဆိတ်နေတဲ့လျက်ရှိတယ်။ဒါကြောင့်တအိမ်ကနေဓာတ်ကိုချုပ်ပြီးတတိကြီးစွာအတွင်းကိုဝင်လိုက်တယ်။တဲအတွင်းမှာမြင်ကွင်းကမကောင်းလာပဲ။အငွေထွက်ုံသာရှိတယ်မိဖို့တဖို့ပေးမှရှိတယ်။ဝါကွပြစ်ပေါ်မှာပိတ်ချုံကြုံလီလာတဲ့အဖိုးတို့တူလှဲလောင်းနေတာကိုမြင်ရတော့မိမိတို့အန်ဒီရဲ့မရှိမှန်းသိပြီးဓာတ်ဟိုတိန်ထဲကိုပြန်ထည့်ပြီးအဖိုးနီကိုရှောက်သွားတယ်။အဘအဘအတန်ပြုတ်လိုက်တဲ့အခါဦးကောင်ငဲကြည့်တယ်။မောင်ရင်ကဗမာလူမျိုးလား။အတန်ဝဲဝဲနဲ့ပြန်မေးတယ်။ဟုတ်ပါတယ်အဘကျွန်တော်မြန်မာလူမျိုးပါအရီလိုဝမ်းသာအရာပြောဆိုကဝါကွပြည့်စွမ်းမဝင်ထိုင်နေအဖိုးကအသက်ရွယ်တိတ်မကြီးလာသေးတော့လဲဝေဒနာတစ်ခုကြောင့်ထုံမြပင်လေးညှိုးနှွမ်းကရုပ်ရည်ကျဆင်းနေခြင်းဖြစ်ဟန်တူတယ်အဘနေမကောင်းဘူးလားအရီခါအဖိုးကအားနည်းစွာခေါင်းငိတ်ပြတယ်မောင်ရင်ကမင်းမှုတန်းတယောက်လားအဖိုးကမအောင်ကြောမလွယ်ထားတဲ့ကြောက်စီတရိုးကိုမြင်တော့မေးလိုက်ချင်းဖြစ်တယ်ဟုတ်တယ်အဘကျွန်တော်ကဗမာဒေါ်လာရေးတသားတယောက်ပါအင်္ဂလိပ်တွေနဲ့တိုက်ရင်အရင်နေလို့ဒီဘက်ကိုရှောင်တိန်လာတာပါမောင်အောင်ကအဖြစ်ပြက်ကိုအချင်းချုံ၍ပြောပြတယ်အဖိုးအိုကအယိုးဖြိုင်းဖြိုင်းထနေတဲ့လက်တစ်ဖက်နဲ့မောင်အောင်ရဲ့လက်မောင်းတစ်ဖက်ကိုဖြင်းဖြင်းဆုပ်ကိုင်တယ်အဘကဖြားနေတာလားအဘမှာဒဏ်ရာတစ်ခုရထားတယ်ဒါကြောင့်မတော်နိုင်မလာနိုင်ဖြစ်ပြီးအဖျားဝင်နေတာအဲ့ဒီလိုတုံတုံရီရီနဲ့ပြန်ပြောတယ်ဒဏ်ရာကဘယ်နေရာမှာလဲအဖိုးကခြေထောက်ကိုလက်နဲ့ပြတော့မောင်အောင်ကအုပ်ထားတဲ့စာမိုင်းကိုဖယ်ကြည့်လိုက်တဲ့အခါခြေထောက်တစ်ဖက်မှာဒဏ်ရာကြောင့်ရောင်ရမ်းပုတ်ပွားလျက်ရှိပြီးပိုးလောက်ချို့ပင်တွယ်နေတယ်။စံကိုဖယ်လိုက်တော့မှအပုတ်နှံ့ကထွက်လာတယ်။ဒါကြောင့်မောင်အောင်ကမိမိမှာပါလာတဲ့ပစ္စည်းတွေကိုချပြီးအနီးပတ်ဝန်းကျင်ကရေကိုဝစီပိုင်းနဲ့ထည့်ယူလာတယ်။ဆေးပင်ဆေးမြစ်တွေကြောင့်ကိုသိရှိနားလည်နေသူမို့အနာနဲ့ပတ်သက်ပြီးနိုင်တဲ့ဆေးပင်ဆေးမြစ်တွေကိုအလင်းမြန်ရှာတယ်ကံအားလျော်စွာတကောင်းပြောင်းတုံတွေ့တော့ဖို့ပြီးပြားသလက်ကိုယူလာတယ်တဲဟိုရောက်တဲ့အခါမီးဟိုရှင်ရအောင်ပြုလုပ်ပြီးဝစီပိုင်းနဲ့ရင်တွေးဆူအောင်တဲတယ်အဲဒီနောက်ရင်တွေးနဲ့ဆေးမြစ်တွေကိုပြုတ်ကား၎င်းရင်နဲ့အနာကိုဆေးကြောပေးတယ်ဆေးပြီးတဲ့အခါကရောင်းမြစ်ကိုပြားရင်နဲ့ကြိတ်ကားအနာတစ်ဝိုက်ကိုအုံပြီးအဝတ်နဲ့စီးပေးလိုက်တယ်အဖိုးအိုလည်းကရောင်းမြစ်ကြိုထားတဲ့အရင်နဲ့ပြားရင်နဲ့ငယ်တိုက်ပေးလိုက်တဲ့အခါခဏချင်းမှပဲအိပ်ပျော်သွားလေတော့တယ်မောင်အောင်ကနာမကျန်းဖြစ်နေတဲ့အဖိုးကိုရှိအောင်ရောက်သွားပြီးတဲ့နောက်မြောက်ဦးဘက်ကိုခီးဆက်ရန်အစီစဉ်ကိုဖြတ်ပြီးအဖိုးအိုရဲ့ကျန်းမာရေးပြန်လည်ကောင်းမွန်စေရန်ဂရုစိုက်ကုသပေးလေတယ်။သူဟာတင့်မြင့်တဥရီနဲ့ပတ်သက်ပြီးကျွမ်းကျင်နားလည်သူဖြစ်တာကြောင့်အနာရောဂါပျောက်ကင်းစေရန်တဘာဝဆေးပြင်တွေကိုသာအသုံးပြုပြီးကုသပေးတယ်။အဖျားရောဂါအတွက်ကရောင်းမြို့ကိုအရေးကြောင်ကြိုရိပ်တိုက်ရုံနဲ့ပျောက်ကင်းစေတယ်။ခြေထောက်မှာရထားတဲ့ဒဏ်ရာကအတွင်းမှာအနာအောင်းနေတာကြောင့်စမ်းချောင်းတွေကမြို့နဲ့ကြီးတွေကိုဖမ်းပြီးအနာဝကိုကပ်ပေးလိုက်တဲ့အခါ၎င်းတို့ကဆက်ယူတော့
ပြင်းတဲ့အညစ်အကြေးတွေသွေးပုတ်တွေထွက်သွားတော့မှကြောက်လက်ဝါကြီးကိုအသုံးပြုပြီးကျိုးနေတဲ့အယိုးတွေပြန်လဲကောင်းမွန်စေရန်ကုသပေးတယ်။အနာအမြန်ဆုံးကြက်စီရန်နှစ်နှင်းတန်နဲ့ပြားပြောင်းတွေကိုရောပြီးအုံပြင်းချင်းဖြစ်တတ်တာစေတယ်။နေရတုံးရကြတဲ့အခါအဖိုးအိုမှတစားတစားပြန်လဲတတ်တာလာလေတော့တယ်။မောင်ရင်လေးကိုကျေးဇူးတင်ပါတယ်။ကျုံမောင်ရင်ပေးတဲ့တပည့်ရှိပါတော့ တယ်။ ကျုံနာမေယာဦးတီလာလို့ခေါ်ပါရဲကျုံလဲတခြင်းကညမာဘရင်မင်းမြတ်ရဲ့အမှုရန်တူပါပဲသူတစ်ပါးလက်အောင်မှာကျုံဖြစ်နေမနေလိုတာနဲ့ဒီဘက်ကိုရှောင်ရှားလာရင်ဒီတောင်ပေါ်ရောက်ခဲ့တာပါအခုတိုင်းပြည်ချင်းတွေရောဘယ်လိုရှိတယ်လဲမောင်ရင်လေးကိုယ့်ရဲ့တိုင်းပြည်ကိုသူတစ်ပါးလက်အောက်ကလွတ်မြောက်ဖို့တိုက်ပွဲဝင်နေတော့မယ်ပါကန်စားတာအခြေညိုးလို့ဒီလိုအဖြစ်ဆိုးနဲ့ကြုံရတာပါကွယ်တနေ
နေရက်ကိုလည်းမပြန်ချင်တော့တာနဲ့နောက်ပြီးကျုပ်ထူးဆန်းတဲ့နေရာတစ်နေရာကိုတွေ့ထားလို့အဲ့ဒီနေရာကမပြန်နိုင်အောင်ဖြစ်နေတာကွဘလို့ထူးဆန်းတာလဲပါကျုပ်ကြောက်ချင်တဲ့ရှိတဲ့နေရာကိုတွေ့ထားတယ်ဟမ်ကြောက်ချင်တယ်ဟုတ်လားဟုတ်တယ်တသက်တကားတွေ့ရခဲ့တဲ့အဖိုးတန်အကြောင်းမျိုးပေါ့အဲ့ဒီနေရာကစင်တွေမြဲနေတာဆိုတော့အန္တရာယ်တော့များတယ်ကျုပ်တောင်ဆွတ်ဆွတ်စားနေကျုပ်ချင်တဲ့ယူဖို့စူးစမ်းရင်စင်လိုက်ခံရလို့ဒီတရားရခဲ့တာပေါ့ကြောက်ချင်တယ်ဆိုတာဘလို့ဟာမျိုးလဲပါမင်းလူတွေတုံးနေတယ်ကြောက်ချင်ဖြူရောတိလားကြောက်ချင်ဖြူရောတိပါတယ်အေးကြောက်ချင်ရဲ့တဘာဝအဖြူရောင်အရသာကချင်တယ်ရေထဲမှာထဲလိုက်ရင်ဘလောက်နောက်တဲ့ရေပဲဖြစ်ဖြစ်ချက်ချင်းကြည်လာတယ်တဘာဝကတော့မကောင်းတဲ့အညစ်အကြေးကိုနိုင်တဲ့တဘာဝတတိရှိတယ်ဟုတ်ကဲ့မပုံမတိုးစီခြင်းတဲ့အရာတွေထဲမှာကြောက်ချင်ကိုထည့်ထားရင်ရဲ့အကြာကြီးခံတယ်ကြောက်ချင်တဲ့ကတဘာဝကြောက်ချင်ဖြူနဲ့ဆန့်ကျင်ဘက်ပဲတစ်ခုလုံးမဟုရအောင်တောက်ပြီးနတ်မောင်နေတယ်။သူကဘာစွမ်းတယ်လဲပါ။တဘာဝကိုဆန့်ကျင်ပြီးဖြစ်တဲ့ကြောက်ချင်တဲ့ရဲ့စွမ်းကအဖြူထက်ပိုပြီးစွမ်းတာပေါ့။ရင်မတန်လဲရှားပြီးတွေ့ရခဲ့တယ်။သူ့ရဲ့တဘာဝတတိအားဘလောက်ဖြူနေတဲ့သဘင်ပဲဖြစ်ဖြစ်ကြောက်ချင်တဲ့ကိုတွေးပြီးအုံးစီလိမ့်တယ်လို့လဲရင်တဘာဝအတိုင်းပြန်နှက်သွားစေနိုင်တယ်။တယ်ဟုတ်ပါလား။ကြောက်ချင်တဲ့အမြဲစိန်ထားတဲ့ရေကိုတောက်ပေးရင်တော့မကြိုးအယိုးစင်မကြိုးတော့ဘူးနောက်ပြီးကြောက်ချင်တဲ့ရဲ့တက်တီကအနာမပေါက်ဘူးပုတ်နေတဲ့အနာရှိရင်လဲကြောက်ချင်တဲ့ရေကိုတောက်ရင်ချက်ချင်းပြောက်တယ်အနာပြားရှိရင်လဲကြောက်ချင်တဲ့ရေနဲ့ကုရင်ပြောက်တယ်ညာရှိသလိုချက်တွင်သုံးရင်သုံးသလောက်ကျိုးရှိတဲ့သဘာဝဖြစ်စီပဲတေဆွမ်းမာလားဒါရင်မကသေးဘူးတိတ်တိပေါက်လမ်းမှာလဲညာရှိသလိုသုံးနိုင်တယ်အလွန်အစွမ်းထက်တဲ့ပစ္စည်းမျိုးပေါ့ကွယ်ငါလဲတိုးထဲမှာလဲရင်အမှတ်မထင်တွေ့ခဲ့ရတာအရာကိုယူဖို့စူးစမ်းရင်းနဲ့ဆင်လိုက်ခံရလို့အခုလိုဘွားရောက်ခဲ့တာပါပဲမောင်ရင်လေးနဲ့တွေ့လို့သာကံကောင်းထောက်မှလို့အသက်ရှင်ခွင့်ရခဲ့တာပါကျွန်တော်လဲအခွင့်သာတော့မို့အခုလိုကဲတင်ခွင့်ရတာပါဘာပဲဖြစ်ဖြစ်ကျွန်တော်ကတော့အဖပြောတဲ့ကြောက်ချင်တဲ့ကိုအတော်စိတ်ဝင်စားတယ်အဲ့ဒီနေရာကိုအဖမှတ်မိသေးလားမှတ်မိပါရဲ့ကွယ်ဒီနေရာကနေမမွေးလာပါဘူးဒါပဲမဲ့အန္တရာယ်ကတော့တိတ်ပြီးများတယ်နော်မောင်ရင်လေးစင်ရိုင်းတွေကအဲ့ဒီကြောက်ချင်တဲ့နားမှာအမြင်နေကြတယ်ဖြစ်ပါရဲ့ပါကျွန်တော်ရအောင်စူးစမ်းပါမယ်အခုလောလောဆယ်တော့အဘနဲ့ကျွန်တော်စားဖို့တခုခုထွက်ရှာလိုက်အောင်မယ်ဒီနားထွက်မှာဘာရနိုင်မလဲပါရှိပါရဲ့ဒီကနေရှေ့ဘက်ကိုတခေါ်တတလောက်ဆင်းသွားရင်ဇင်းမျိုးမကြီးတွေတွေ့လိမ့်မယ်အဲ့ဒီတပ်ပင်ကြီးရဲ့တခေါင်းထဲမှာပြားအောင်ကြီးတုံးရှိတယ်ပြားရည်တွေလည်းပြည့်ရှိတယ်ပြားသလက်ကိုကိုစားလိုက်အောင်သားဖဲ့ယူရင်ပြားရီအရမ်းမမူပါဘူးသူတို့အိမ်ကိုဖြက်စီးမှသာရမ်းမူတာပါအဲဒီလိုမှားလိုက်တော့မောင်အောင်တယောက်တည်းထွက်လာခဲ့တယ်နေရာတိကျမသိတာကြောင့်အတန်ကြာအောင်လိုက်ရှာမှဥတီလာပြောတယ်ဇင်းဖြူပြေကြီးကိုတွေ့ရတယ်သူပြောလိုက်တဲ့အတိုင်းပဲပြားအောင်ကလူဒီရဲ့သသားမြင့်တဲ့တစ်ခေါင်းထဲမှာရှိတယ်ပြားရီကိုစိတ်ထဲကခွင်တောင်းပြီးအနာကတ်သွားတော့ဝေါကနေတစ်ချက်ထပြန်တယ်သို့တော့ရမ်းမမူကြပဲပြားအောင်မှာပြားများမရှိတော့တဲ့အခါအကြီးရေရွှဲဤနေတဲ့ပြားလဘုံနဲ့ပြားကောင်ငယ်ကလေးများနဲ့သာပြည့်နေတဲ့ပြားသလက်အိမ်ကိုတွေ့ရတယ်။ပြားတွေကအပေါ်မှာဝဲပြန့်နေကြတယ်။သူကပြားကောင်ငယ်ကလေးတွေရှိတဲ့ပြားသလက်အိမ်ကိုမထီအောင်ဂယုဆိုင်ပြီးပြားလဘုံနဲ့ငယ်ဖဲ့ယူတယ်။သူပြန်ထွက်တော့မှပြားတွေကအုံနေရာမှာပြန်နာတယ်။သူ့အတွက်တမင်ဖဲ့ပေးသလိုတောင်စိတ်ထဲမှာထင်မိတယ်။ရရှိတဲ့ပြားလဘုံကိုဝါးကြည့်တော်ထဲကိုထဲကပြန်လာခဲ့လေတယ်။ရန်နေငယ်ကြတဲ့အခါအဖိုးအိုမှပြန်လဲကျမ်းမာလာပင်မဲ့ခြေတော့ကတော့ကောင်းစွာမထောက်နိုင်သေးပဲ။ဒါကြောင့်မောင်အောင်ကမြေးတယောက်ပမာအစားအစာတွေကိုရှာဖွေကျွေးမွေးတယ်။
တနေ့တော့ကဲငါမြေအဖိုးလည်းနေကောင်းလာပြီငါမြေကလည်းခီးဆက်စရာရှိသေးတယ်ဒီတော့ကြောက်ချင်တဲ့ရှိတဲ့နေရာကိုအဖိုးတည်တည်ကြာကြာလမ်းညွှန်လိုက်မယ်ငါမြေစူးစမ်းပြီးရအောင်ယူသွားပြီတော့အဲဒီလိုပြောကသွားရမယ်လမ်းနဲ့ကြောက်ချင်တဲ့ရှိတဲ့နေရာကိုညွှန်ပြပေးလေတယ်တစ်ဆက်ထဲမြအူးကိုရောက်နိုင်တယ်အနည်းဆုံးလမ်းကိုလည်းညွှန်ပေးလေတယ်အဘကကျွန်တော်နဲ့တခါလေးလိုက်မှာမဟုတ်ဘူးလားမလိုက်တော့ပါဘူးကွယ်အဘမှာတွေ့တာစရာတန်ရုံးစင်လည်းမရှိတော့ပါဘူးနောက်ပြီးတပားသူလက်အောင်မှာကျုံတပားဘဝနဲ့နေတာနဲ့ဆိုင်ရင်တော့ဒီတော့ထဲမှာလွတ်လွတ်လပ်နေရတာပိုကောင်းပါရဲ့အသက်ရွယ်လဲကြီးပြီဆိုတော့တရားအားထုတ်ရင်းနဲ့ပဲဒီတောင်ပေါ်မှာအယိုးထုတ်ပါတော့မယ်အဲဒီလိုပြောတော့မအောင်လဲအဖိုးကိုပြောပြတဲ့လမ်းခီးစဉ်တွေကိုတေချာမှတ်သားပြီးအဖိုးကိုကတော့ကခရီးဆက်ခဲ့လေတယ်သူကအဖိုးဦးတီလာညွှန်ပြပေးတဲ့လမ်းအတိုင်းခရီးဆက်ခဲ့ရာညနေပိုင်းအချိန်လောက်မှာရေရေတင်းတင်းစီးကြနေတဲ့တောင်ကြားစမ်းကြောက်ရှိရာတောင်ကြားတစ်ခုကိုရောက်လာခဲ့တယ်ဆောင်းကမ်းပါနှစ်ဖက်မှာရှိတဲ့တောင်ကုန်းတွေဟာမြေသားများမဟုတ်ပဲကျောက်တောင်ကုန်းတွေဖြစ်ကြလေတယ်နေဝင်တော့မှာမို့တားဟောင်တောခေါင်ကြီးတွေရေတောက်ဆင်းမလာမီသူ့အတွက်ပုံခုဘုံနေရာတစ်ခုရှာရန်ရေးကြည့်တယ်။သူအားဝါကြီးတော်နဲ့စမ်းချောင်းတွင်းရာရေကိုဖြစ်ပြီးပဝင်းချင်တဝိုက်ကိုကြည့်တော့စမ်းချောင်းတိတ်ဖက်တောင်ကုန်းတလုံးပေါ်မှာလုံးဘက်နဲ့အကိုင်းခတ်တွေကောင်းလာတယ်။ပြင်းမပင်တပင်ကိုတွေ့ရတော့အဲ့ဒီပင်ကိုသွားကအပင်ပေါ်တက်ပြီးလူတယောက်ကောင်းစွာထိုင်နေနိုင်တဲ့နေရာကိုရောက်တဲ့အခါစိတ်ချလက်ချနားရပြီတော့တယ်။သူမှာပြားရေကြီးတော်နဲ့ရေကြီးတော်ပါလာတော့ပြားရင်နဲ့ရေကိုအဝါတောက်လိုက်တော့မှဝမ်းစာပြေသွားတော့တယ်အစာစားပြည့်တဲ့အခါတဏီကုံမောပန်းလာတာကြောင့်ခိတမိလိုက်တော့ခနာချင်းမှာပဲစိတ်ချလက်ချအိပ်ဖြော်သွားလေတော့တယ်ပင်မမှုတန်းကြောင့်ဘလောက်အိမ်မောချသွားတယ်မသိသူတက်အိမ်နေတဲ့တပင်ကြီးတစ်ခုလုံးတင့်တိတ်ဒုက္ခမှုကြောင့်လှန်လို့သွားတယ်မျက်လုံးဖွင့်လိုက်တော့မိုးစင်စင်လေးနေပြီတပင်အောက်ဖက်မှာရှိတဲ့စမ်းချောင်းစီအားနဲ့စူးစူးညံ့ညံ့အတန်းနေကြောင့်ငုတ်ချလိုက်တော့တောစင်ရိုင်းနေရေတောက်ဆင်းနေတာကိုလှမ်းမြင်ရတယ်။စင်ရိုင်းနေဟာသူတို့သဘာဝအတိုင်းအချင်းချင်းပုတ်သက်ကြည်စဲတာတွေနှမောင်းနဲ့ရေပြန်းကစားတာတွေပြုတ်လုံနေတယ်။ရေချိုးပြီးတဲ့အချို့အစင်တွေဟာကမ်းပေါ်ကိုတက်လာပြီးသူရှိရာနေဟာတပင်ကြီးအောက်ကိုဝင်ပြီးကြောနဲ့ပုတ်လိုက်ဥကင်းနဲ့ပုတ်လိုက်ပြုတ်လုံနေတာကြောင့်တပင်တပင်လုံးတင့်တိတ်ဒုက္ခနေခြင်းဖြစ်တယ်။မအောင်လဲမြားပြားလာတဲ့စင်တွေကိုကြည့်ပြီးချောင်းနဲ့အစင်ချိုးရဲ့ပြုတ်မှုကိုသတိပြုမိသွားတယ်။စမ်းချောင်းတစ်ဖက်ချက်မှာရှိတဲ့ကြောက်တုံးတွေမှာအရွယ်တူအယောင်သွေးတူတွေဖြစ်ကြတယ်။ရာသီဥတုရံကြောင့်စိမ့်ဖက်ဖက်ညံ့နွမ်းဖြစ်နေတယ်။အဲ့ဒီကြောက်တုံးတွေကြားကနေအပြင်ကိုထိုးထွက်နေတဲ့ကြောက်တုံးတုံးကတော့ထူးခြားမှုရှိနေတယ်။သူ့ရဲ့အယောင်ကတာမန်ကြောက်တုံးတွေနဲ့မတူပဲအယောင်တလက်လက်တောက်ပါလျက်ရှိတယ်။ဘာဖြစ်လို့လဲဆိုတော့စင်တွေဟာချောင်းနဲ့ရေကိုနှစ်မောင်းနဲ့ဆုပ်ယူလာပြီးအဲ့ဒီကြောက်တုံးပေါ်ကိုပြန်ချတယ်ပြီးတော့ကြောက်တုံးပေါ်ကပြန်စည်းလာတဲ့ရေကိုတောက်ကြတယ်ကြောက်တုံးကိုရှာနေရက်တယ်အရက်မမီတဲ့စင်ပေါက်ကလေးတွေဟာအောက်ကိုကျလာတဲ့ရေကိုစောက်ပြီးတောက်ကြတယ်အဲ့ဒီကြောက်တုံးရဲ့အောက်ခြေတစ်ဝိုင်းမှာစင်နေနင်းထားတော့ပျောက်ချောလျက်ရှိတယ်ရေတောက်ဆင်းလာတဲ့စင်အုပ်ကြီးထဲမှာတကောင်မကျန်းအဲ့ဒီကြောက်တုံးပေါ်ကကျလာတဲ့ရေကိုတောက်ပြီးမှတောင်ပေါ်ကိုတက်သွားကြတယ်စင်အုပ်စုတက်သွားတဲ့အခါကြားတွေရောက်လာပြီးရေဆူနေတဲ့ကြောက်တုံးကိုရှာနေရကြပြန်တယ်။ကြားတွေပြန်ထွက်သွားပြီးတဲ့နောက်အခြားသတ္တဝါတွေတကောင်ချင်းရောအုပ်စုလိုက်ရောရောက်လာကြပြီးရေဖြန်းကြရေတောက်ကြရှာနေရကြကမိုးတက်ချိန်ရောက်လာမှသတိဆန်နေရှင်းသွားလေတော့တယ်။ဘာကြောက်တုံးမလို့ဒီလောက်မမမမောလုံးနေကြတာပါလဲ။အဘဦးတီလာလမ်းကြုံပေးလိုက်တာတော့ဒီနေရာတဝိုက်မှာပဲ။ဒီကြောက်တုံးဟာအဘဦးတီလာပြောတဲ့ကြောက်ချင်တဲ့ဆိုတာများဖြစ်နေမလား။သတိဆန်နေရှင်းသွားတော့စဉ်ကြည့်အောင်ပါပဲ။အဲ့ဒီလူတွေကသပင်ပေါ်ကနေဆင်းလာတယ်။ပြီးမှအချင်းတွေကိုစောက်ကြည့်ပြီးစမ်းချောင်းထဲကိုဆင်းတယ်။စမ်းချောင်းထဲကိုရောက်တဲ့အခါဆွတ်ဆွတ်ကသတိစံပေါင်းစုံရှာနဲ့ရက်နေတဲ့ကြောက်တုံးရှိရာကိုတွားကြည့်တယ်။အဝေးကလမ်းကြည့်စဉ်ကတန်မှန်ချားကြောက်တုံးနေနဲ့အယောင်တူတယ်လို့ထင်ရပေမဲ့အနီးကပ်ကြည့်တဲ့အခါအဲ့ဒီကြောက်တုံးရဲ့အယောင်မှာအချားကြောက်တုံးနေနဲ့မတူပဲမင်းနဲ့လျက်ရှိတာကိုတွေ့ရတယ်။သတိစံပေါင်းစုံတို့ကျင်းဖန်များစွာရှာနေရဲ့ရေနဲ့ဖြန်းထားတာကြောင့်တာမန်နဲ့ရောင်မျိုးမဟုတ်တော့ပဲမဟူရာရောင်တောက်ပါနေတော့တယ်။ကြောက်စွန်တစ်ခုလုံးမှာပျောက်ချောလျက်ရှိနေတယ်။ဒီကြောက်တုံးကတခြားကြောက်တုံးတွေနဲ့မတူပါလား။အယောင်ကမဲနေနေတာပဲ။အပါဦးတီလာလမ်းကြောပေးလိုက်တဲ့ကြောက်ချင်တဲ့ဆိုတာများလား။အဲ့ဒီလိုစဉ်းစားကကြောက်တုံးပေါ်ကစီးကျနေတဲ့ရေတွေကိုလက်ညှိုးနဲ့တို့ယူပြီးရှာပေါ်တင်ကြည့်တယ်။ပတ်ဆက်ထဲမှာစူးစူးဝါးချင်လာတဲ့ရတာရောက်လာတော့တယ်။
ချင်းလုံးနာကြောင့်သွေးဝယ်မျိုးချမိလေတာဖြစ်သွားတော့ကရင်တစ်ခုလုံးရှင်းလင်းသွားလေတော့တယ်အလိုလေအပါဦးတီလာပြောလိုက်တဲ့ကြောက်ချင်နေဆိုတာတကယ်ရှိပါလားဒါပေမဲ့ငါဘလို့ရအောင်ယူရပါမလဲကြောက်ချင်နေမှာတဘာဝကြောက်တောင်ကြီးအပြင်ကိုထိုးထွက်နေတဲ့ကြောက်စွန်းတစ်ခုမှရှိလေတယ်မင်းနဲ့နေတဲ့အရာမှာကြည်လင်လုံးနာကြောင့်တဖက်နဲ့တဖက်မြင်ရလို့မတဲ့ရှိလေတယ်အင်းကြောက်ချင်နေတော့တွေ့ပြီ ဒါပေမဲ့ဘလို့ရအောင်ယူရပါမလဲဒီနေရာမှာတိတ်ကြကြနေလို့လည်းမဖြစ်ဘူးညနေပဲတလိဆန်တွေရေးတော့ဆင်းလာရတဲ့တိုးရင်မလွယ်ဘူးဒါပေမဲ့ဒီလောက်ရှားပါတဲ့ပစ္စည်းကိုတွေ့ပါလျက်နဲ့ရအောင်မယူနိုင်ပြန်ရင်လဲငါ့လောက်မှန်မဲတဲ့လူရှိမှာမဟုတ်တော့ဘူးငါဘလို့လုပ်ရပါမလဲအတန်ကြာစဉ်းစားပြီးကြံရမရတော့မှဒါကိုချုပ်ပြီးခုတ်ကြည့်တယ်ဒါမှထပ်ပိုင်းကျကြသွားတယ်တနောက်နဲ့ထုပြန်တော
ตัวนี้เจ้าเจ้าเข้าเรียวแต่ตรงมีตรงเก่าค่ะทุกเวจีเลยอาจารย์เจ้าตรงยาตาแต่ซาสิเจียมว่าตัวเลยเจ้าเช่นนั้นตรงอารอตัวตรงยามาเล่าไปจารอเล็ดเว็บเอาตัวโกลงมอหายลาเลยเลยบลูมาลูนุไม่ยาบละงารอเดี๋ยวเราตามมือชีเรียบเสียวตัวบาลเลยเนี่ยเช้ามีเวลานานเนี่ยที่ได้เล่าชอบไปเพียงไม่ถึงมาเย่ไอ้ลูกตัวมีก้าสิบเจ้าอายุมุพิมีเลยเลย แต่จ้ารอตู่เจ้าบ่อยเทมาปลาเลยเจ้าละวาจีอดรียาเลยเลยอ๋อคุมาดรียาเลยงาสีมาติดดีสีเลยเจ้าละวาจีเนี่ยเพื่อจียาไหนไม่เทเนี่ยไอ้ลูกเสกูเปล่าค่ะไอ้เจ้าง่าเจ้าละวาจีโอทอยู่เลยไอ้นาเจ้าเช่นนั้นตรงมาโอเจ้าละวาจีโอเอาเดินไล่ยานักคุ้มสิโลติงติงตรงลาลีเลยเจ้าละวาจีจะเสด็จตรงนี้บ่มาลุยเล็ดไปแต่ไล่ขยันอะไรเป็นตุลีรอเลยแต่จ้าเรียกค่ะเจ้าเช่นนั้นตรงเย่เทียบยาไปง่า เพื่อคะแนนจูจ่าตัวลีเร่ทุกข้ามาเวสสกัดตั้งไล่เกิดตัวกันนี่เร่เจ้าละวาจีอาควาจ่าตัวลีรอเร่ฮะงาลูจีเนี่ยเจ้าชนะกูยาบีกว่าวันต่ออาญาเยียวยาบีเจ้าชนะกูเกาอยู่เร่เจ้าชนะโตมาและตีสกันชีบีอีสมาจอลากะไอยาวมาเลยแต่เลี้ยงเจ้าเกิดตัวชิลเลนเต้าปลาลาเร่ตัวอาญาลาเร่เจ้าชนะโตงูถ้ามันบีชาเนี่ยยัดจีเร่ค่ะเชิญสุลาเร่ยาดาโก อาจารย์จ่าเรียกมาช่วยแม่ยายตาเปียงตัวเราตีพิมพ์มีเลยตัวอะไรยาดาวกระเรียนตัวตัวเราเจ้าปีหน้ามาจ่าเนี่ยต้องเงยกลิ้งคู่ภาษาจีนมาเทปิงหงทาร์เลยไอ้ลุงงงไรเดียกค่ะอากระเรียนเนี่ยตัวเรียนจริงจะตัวบีอาจารย์จ่ามาท้องซีเนี่ยที่ไรตัวพี่ตัวเลยกระเรียนคู่ลงเลยเชิญตัวลีรอเลยแล้วตั้งพี่เราชีเลยเจ้าเชิญเนี่ยต้องเลี้ยวภาษาเทงหงทายองเนี่ย อ่ะมอเรียบีซาลามุตเตมูเรียบเจ้าตัวค่ะยินเนี่ยมาคงอาเรตัวบาดลูกคันซาอะไรอะไรใช่ไหมเว้ตัวสิ่งนี้อ่อนแต่ตัวดูแลแตงโอจ้าเลยอ่ะรอเจ้าเช่นนั้นตัวโอไอเท้าหัวเตบีอะไรเนี่ยกันเนี่ยเลี้ยมยันทุกเคลียร์รอเลยมาเอางาอุติลาเปียบยาไรเดลแลนได้ส่วนดาวบอกว่าเนี่ยน้าเพื่อกูเส้นตัวเลยค่ะมีเพียงคู่ยาวตัวเลยอะไรมีเพียงตัวไอ้มาเต้ายา เต้าอย่าใส่เปลือกเตะโชว์ด้วยหรออาจจะจำเปลือกปีอากูยิ่งเต้าเนาะอาซาเต้าเนี่ยน้าอู้หัวตัวเรื่องนี้ยังไปได้จ้าอากูยิ่งมีอาสาอยากชี้เกเรอิงลี่ดูอุซูเซงกาลากาแปนดูลาจ้ามูลาเซียโรจิกาตุยเจ้ามาโกเกเรเจ้าตัวพี่อาจิรสูมาตมาดูเรียพี่สีมาสุราจ้าอิงลี่เอาเนี่ยมาปีพิลูกทากเกเรลุนเลียยาปีนับเอาลิเซจอจ้าเรียกมาอิงลี่รีกว่าจ้าปี บอกเราไม่เจ้าทุกอย่างจีเพียเทียนชาลาเกลี่ยเลยอะไรเจ๋งอ่ะแปนดูลาตั้งงบมาลูนี่เองจีเรียมชีเดเวพยายามอยู่พยายามจะเดินเนี่ยโตดีตาชีเลยตัวยาวตัวรอเสียจีสามบอกมาอุ้งสูบเพื่อการเด็กคนนี้ลูชูตัวยาเลยอะไรเทมาจ้าอยู่รังเบก้าสิบปีลาจ้าเรียวตัวยาลาเรียตัวตัวมันยังบาลีเลยเสียรอจีอุ้งสากย่าตัวเย่ไม่ว่าหน้าบ้าพี่เดอุ้งสีตาเนี่ยทอมเมฆาอุ้งที่บ้านเนี่ยทอลาสเว อุ้งสองคนตอนนั้นไม่รู้เปล่าตุ๊กเชิดตัวนั่นช่วยอยู่ว่าดูเลยยารอเจเนม่าตั้งแต่ลงวันถัดตัวเลยเนี่ยนั่นช่วยกันเลยตัวมีเนี่ยค่ะวันถัดอายาปีลาเลยเฮ้กูเอาเยาว์ลาบีช่วยบ้ามาไม่ใช่บูนอช่วยบ้ามาไม่ใช่บ่าวกูเอาเนี่ยจอดูยาวตาเรียวพาพี่จ้าดีเลยยันได้ช่วยสตาร์ในเซลล์ตีเรื่องรุ่นเล็กที่คงจ้าเลยจะมารู้เรียรอเสียรอจีฮาริเป็นคนละลูกอารมณ์ไรล่ะจ้าระ สิมก้องเสียไปช่วยเย่กูว่ามึงคุ้นรูปยันตุยารอช่วยรอดได้ปีอาชีลาเว
Shui Ru Sun Dang Bo Nya Phat Ji Yao La Ro Lu Ti Yao Ne Tui De Tu A Kon Ao Ne Ti De Lu Pyo De Hm Tu Sait The Ma Chat Chin Ko So Ji So De Tu Wo Tri Ya Lai Mi De Tu A Pyo Da Be Ko Ao Di Do De Ma Shi Ni De De So Da Ne Shui Yi O Kho Ji De De Ko Ao Thu Than Ma Ja Ao Ja De Da Ba Me Nya Chin Ma Do Ji So Ro Ma Kaung Su Wa Re Hle Sa De Tan Mat Lo Pyan Ma Thu Ka Da Oh Ko Ao Ga Le Shui Ra Ma Kaung Su Wa Phit Ya Raw Ma Lo Be Di Tu Won Ne Pyo Da Ma Ho Ba Au Shui Ye Do De Taung Ne Ma Ga Ani Ye Ma Ya Ri Ya Mya Lu Na Ja Ta Ri Tha Ya Re Lo Pyo Da Ba Ke Lu Chi Ri Si Twa Ao Tu Yau La De Twe A Long Ga Wan Myaw Wan Ta Phit Ya Re Si Ya Raw Ji Ga Ngaw De Be Wo Di Ma Pyan Twe Ya Ra Wan Ta Ba Re Di Ne Ma Shi De Bun Ga Da So Da Si Ya Raw Ye De Be Be Min Lo Tu Na Set Twe Bi To Lan Ye Kisa Ri Lo Ja Ya Me A Ri Lo Mai Ja Re See how I'm going to die. The better song you're going to play. Do I like to be there? Arena, go on, Utibane tolasuero. So long, Kisane patapi, Tauman lire. Arika, Utibaga. Dickiso, do all on ticket be wavi. A coolo piara, Mimolo mau. Do my beer to Kayara babe. Uruga, Mimu, Pimate mauque. Arilo, Quillos gap your jarre. Arena by Maro. Lucy dia season pizza ro, mau awak ni nasi hidup ro, latar pelai ka, hari itu dah mabe, macam macam buah ni, semua kan di tangan jari. Tapi malo, ni awak mahu sekian ro, ingat tempat jenis segala ro, hari tempat bawa, ni nak beli asli leh, sekarang ni, ingat sedari pala ro, ni awak mahu tu dia, jauh jauh macam ni ka, sekarang ni, di mana, jauh jauh nasi ni awak di dalam nasi lalu terin jalan ro, tu kau bawa, jauh jauh nasi ni awak lambat beli. Surang we miyaji ya meh, ta kienji riya, ya ru le tobe meh lo piyore. Ari lo piyoro, miya uut chi ga, chok chen ne shi ne niyao, lampiya bina hai tiwo sung zan shaapwe li re. Ditirin ho cha re ka, ma ao ngaa, uzo kono, uuti baro ne taime bi, a si zi ne piu lo bi, ta chi nao gu lai toa li re. Nyena piu ya shi miya ne tui re ka, mein chok chen ne shi ne niyao tui de la. Tui re, lampa mi de la, lampiya bina hai de la. Pia bina ni mana? Di luar soal yang lampia kau tuan, surang gue yubi, jenuh tu lampia bawa. Hari lu pia ga, tengah aku bira, mau angga yubi, lampia yang terbaru tu lai de. Nen shui ya ro, mau aku tuan si puni le. Si mau buat nen shui ye? Kau lu mau jangan si silu lai bura ba, kau bawa mama pisah ba. Hari lu nanti ka, nanti ni nen sah mabe, kiri sah deh tua jare. Tu lu pun ma, nen pia ya si le ya, sekarang ni yau ne. Nenek pihut sedar sengaja ulai balar eh. Sedar ini mah, tenan nenek nenek hari, apa yang so balar eh? So tang yau ah, lihat nenek tua cara eh. Tang bo yau dia ka, nenek bayi senwe, ye tau senjeng utam yang ubi, cak cina siaw lampia bilai de. Ma angkara, belu ke ya tapi nenek bo utapi, aje niu sengji ni eh. Nenek pihut ya si nenek sedar ini ah, angin miawe, ni miu miu nenek payuan cusa cara eh. Cacingnya tengah ro, tutup nyam lupa. Nasung caya mi hari ka, tenat ini rai nampi do. Torolo, tenat ini sunya ni ro. Hari itu jauh, lebar lebar ah, tosin yau desin lah dah, omu jangan ini nobe. Ache ini hengai dua mabe, tanggung bo masih de, tosin ini yau labi. Cacingnya siapa, luri yau ni ro tu dek ka, tosa aji ohebi, desin laga luri o, telajah mu yau takai jali ro. Seni na yau lama. Sedari atas nenek cawe me, belum mah mata si nai nawe. Engkau ni nenek pilih awak ne, naulai naubaru ma, ngaitan bawa, cawan dia ohiye. Tosin ayah ni cila awa, atap jauh dah cahli lor eh. Tapi yang bawa ni, arim yang orang cini le ma awa, si teh ma ro. Tuh time bio, mesti ya cuci bi, tuh mian bawa apa dah jadi serius lo jene, main tu dekaro, di lo sulam juga dah, atap dah zoom awa ko. Ari lo jene ayah sa, jauh lai lor eh. Jenol le, abah uang kau ni hita thare macam ni ko, asal sumpah biri leka, tu senar le cawang yari tu yaro, nyawa an awam pilih le. Jenol ka pesaya dia saga ni sumpah ni, yang terlai de. Ngam ye ti jenar le si de la. Abah cawch ni yala biri naubai, apa pilih le yo, nenek lau ti jenar le abah. Abah cawch ni yala biri naubai ma, tu jumpa aku yau ke de, kalah tu shalong subaro. Luruhnya na yau kahre kuda pi gede, wenakana
นี่สิกังกงเนี่ยลูเรกาลวยไปอตอมะๆยะตะโกเกตินายเกเดฮุกเกอะบาลอกามะญัสวาพะยาฮ้อทาเรอนิสสะเตียะโซราอเมยไม่ရှိเวมะหุล่ะอบะเยอภิเมรีอบะเยบวชจินพอนั้นชวยอยู่หานี่สิกังกงโลบวชจ้องตาจาปีเรนอกมาอบะแลดีจ้าผู่รองตองโบติหยอดแท้ตะลาไปติยาอ้าทุ่ดแลลุกโกเวลุกหนีเกราบาเวอบะดีจ้าผู่รองอ่ถ่มาตุ่ยเกยาเรจ้าผู่อยู่จีอา เบจิงเรียชิราเลยอบ่าดีตองบอมาจ้าผู่จีตองชิเรตูนีรากอบ่าอคุณีเรกูเรมาเวดีจ้าผู่จีกาตูรอกองจ้าสวยแลมะมาอูอฉาตะลิสันฤโลอตวยตาเนี่ยปะตัดเดอซาสาโลงว่ามะซาอูอบ่ายောက်ลาတော့ตูก็ยังมะมูเรอเปอบ่าตั่วบาเนียเป้เกเรอบ่ากะตูโจ๊กฉีเนไรต่ายเดตูตีตวาเดคาจาတော့อ่ำ่ตยะอนีเน อบ้ากูไรไหมดีจ้าอยู่จีโอทุลุทาราบาเวอบ้ายาเกเรจ้าหมู่ดีโกยอบะลูอต้องฉะไลตะเลอบางาเมี้ยโรตัดลาเรตองซ้องตะเนียมาซีรีตะซูตีทาราผู้เกยาเรมะหุล่ะเอริจ้าวเมียวกาตามันลูรีเนะมะไถตันโลซีรีเตร่อทาปนาแท่ไลเตงาเมี้ยอ๋ออบ้ายาเกเรจ้าวละวาจีโกร่อสมုံးถังกาตะเซงงาเมี้ยสีโกปูค้านเกราย่าเรมะหุล่ะหุเกย่าวาเรบาเอริจ้าวละวาจีอาโล จนอดีโกไล่ลาเกยาระบาดาถะอบ้ายาเกเรจ๊อกจินะกายอเบเนียมาต้งไลตะเลหูต้งเหยอูเรมาอเมยแท่ทาเรงาเมี้ยโรวินลากาซะกาต๊อกเขยาระมะหุล่ะหุเกต๊อกเขยาวาระบาดาจองอะยาตากาตะมิ้วผินเนเลโลทินมีดาจ๊อกฉินเนเยโซราตะบาวะซี้เยเวกวยดาโกต๊อกยาระตั่วงาเมี้ยโรตัดฉีจ้ํามาเรอโจติยะริยะวาไลเมหุเกบาดาถะอบ้ายะหมัดตั้นเนมา กูโซจีโซเรลูเนตุ่ยเกเรมัดตั้นฤโอผ่ยะบาเรตูกะฉิ่งตันเยทั่วตุ่ยจาเมโลเปียวตวาโรตูเนยอทั่วตุ่ยจาเตลายเอพูโฮอาเปียงเนตูกะอบาสีโออเมยลาเลชิบาเรอบาเนเตียถ่ายบอถ่ายบัดตุ่ยบาเวอะคูโลเปียวปะเวราจีซุตะมาเรบาดีมัดตั้นฤโอเลยูตวางเวปิวาอะยูตวาบางาเมโลซันนาชิดโลดาอะต้องปิวเปรออะรี่โลขึ้นเปเลเดจโนโดเลอะพูโอยูเตซวากระโดไลจาเร ตาดุกวยตาดุตาดุงาเมี้ยโรอบ่มาจนากะรอกูจินเตียหลงจองอองแท้งจาเบ่ลุกโกมะซูกูจินสาเตียทาบีลุกจามิตรตาเตียโกญะญะปัวติสสาเตียโกยงจีอาโกจาพะยาเตียตังกาเนอนันโนนันนางาบาโกมะเมจาเนดาโซยิงงาเมี้ยโรตั่วดีบัวละก้าวเมนองบัวตั่วละสิทธิ์อี้จาละเลยเม อะไรล่ะตอนเต็มมาจ้าไล่เลยเด้จนุ๊ดโดเนี่ยเอาเลยเจ้าชนะสิ่งท้าเรียวตะขวดสีตาวบีอโบโอโง่นึกเสกาเจ้าผู่ดองอ่ะเปลี่ยนเลยสิ้นลาจ้าเรแลนยอดดอสมုံးถั่นเสียอั้นอ้อเวก้าวเนี่ยสกาอูจ้าอ่ะเรจุ๊ดดออบาเปียวไล่เด้เบลุ่มะซูโกจิ้นสาเตียทาบีลุ้จ่าซูเรสกาจ้าอ่ะสิทธิ์แท้มาตะမျိုးจี้เว้ยเปียจุ๊ดตะลิสันเลรีโอไล่ตันเนียตะลิสันเนียตะขันจินจ้ามาบ่ฮู้จุ๊ดอุตักโกตะผู่จันเลยจุ
ကျွန်တော်ရဲ့ဒီပြပြောဆိုကသူရောက်ဆောင်လာတဲ့ဒူးလေးနဲ့ညာဘူးကိုတောင်းအုပ်ကိုဖြစ်ချလိုက်တော့တယ်ကျွန်တော်လဲဝမ်းသာအံ့ဩနဲ့စိတ်နဲ့စိတ်ထဲကနေတာရုခေါ်လိုက်မိတယ်ကျွန်တော်တို့နေရာကြားပြူတောင်တောင်းအုပ်ကိုရောက်လာကြပြီတောင်ပေါ်မောချလိုက်တဲ့အခါတောင်ဆောင်တနေရာမှာရပ်ပြီးကျွန်တော်တို့ကိုလက်ပြနှုတ်ဆက်နေတယ်အဖိုးအဘအောင်ကိုတွေ့လိုက်ရတဲ့အခါကျွန်တော်ရေးသားတယ်ကြ
Now, the salon is not how you do it. So, subscribe to the table. I'm going to go to the table. Jesus, tomorrow.